မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမယ့်ဝတ္ထုတော်ကတော့ဇာယီဆရာကြီးတော်ရာဆွေရေးသားတဲ့ရှုံးတီဤရလတ်ဆိုတဲ့ဝတ္ထုတော်လေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာအစီအစဉ်လေးကိုမစတင်မီ Subscribe လုပ်ရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပေးကြပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာဤဝတ္ထုတော်လေးကိုရေးသားသောဆရာကြီးတော်ရာဆွေအားလည်းယုတ်သေးလေးစားသမှုနဲ့ဂါရဝပြုအပ်ပါれခမရှုံးတီဤရလတ်ဟေးလူငယ်စပဲ့တို့လာကြဟေးနေဖေကလွားတယ်ဘယ်ချိန်ရှိနေပလဲဟာနေဦးလဲစောင့်ကြည့်ကြလေကိုလတ်တင်ကြီးဤအာပြဲကြီးနဲ့ဂုံအော်သံကမြင်းတိုက်တောင်ကျောတလျှောက်ဝဲဝဲပြန်မြည်ဟီးသွားလေလူကောင်ကြီးကလည်းထွားအတန်ကလည်းကြီးပါပြီသူဤဥပရိယုတ်ကလည်းဤတောင်ရိုးဒေသဝဲရှမ်းပအိုတနုတောင်သူတို့အကြဝဲတမျိုးတစ်ပုံထင်ရှားနေလေ၏အဘဲကြောင့်ဆိုသောမိခင်တနုတိုင်းရင်သာဖခင်ဂျာမနီလူမျိုးတို့မှပေါက်ဖွားလာခဲ့ခြင်းဖြစ်ပေသည်ဤနေရာမှာဂျာမနီနှင့်တနုမှမိတို့များတွေ့ဆုံရပါသနည်းစောကျော်ပွဲရှိပေသည်အကြောင်းစစ်တော့စစ်သည်လူလောက၌မတွေ့မထင်အပ်သည့်တို့ကိုဖြစ်တတ်သည်ယခုဤဝတ္ထုဖြစ်ပျက်ခဲ့သည့်အချိန်မှာ1945ခုနှစ်ဒုတိယကမ္ဘာစစ်ကြီးပြီးခါနီးဖြစ်၍1914ခုနှစ်မှ1918ခုနှစ်အထိပထမကမ္ဘာစစ်ကြီးကိုပြန်လည်သုံးသပ်ပါမှဂျာမနီတနုကိုလတ်တင်ကြီးဤဇာတိကပေါ်ပေမည်စာဖတ်သူတို့သိကြသည်မဟုတ်ပါလားပထမကမ္ဘာစစ်ကြီးတုန်းကလည်းဂျာမနီပဲရှုံးနေဒီတော့ဂျာမန်တုံ့ပန်းတွေကိုအင်္ဂလိပ်အာဏာပိုင်များကကျွန်ုပ်တို့မြန်မာနိုင်ငံရှမ်းပြည်နယ်ဒေသသို့ခေါ်လာခဲ့ပြီးရှမ်းပြည်နယ်မြေထားလန်းတွေတောင်လီကမော်တော်ကားလန်းတွေကိုဖောက်လုပ်စေတယ်။အဲ့ဒီမှာကိုလတ်တင်ကြီးဤမိခင်နဲ့ဖခင်ဂျာမနီကြီးတို့ဟာအကြောင်းဆက်ပေါင်းဖက်ကြတဲ့ဘော။သို့သောမိများမိနိုင်ရေများရေနိုင်ဆိုပြီးတကယ်တော့ကိုလတ်တင်ကြီးမှာရှမ်းပြည်နယ်တောင်ရိုးဒေသမှာမွေဖွားတိုင်းရင်းသားအများစုထဲမှာနေထိုင်ကြီးပြင်းခဲ့ရသည့်ဖြစ်ရာကသူသည်ဂျာမန်စကားကိုလုံးဝမတတ်ဂျာမနီစိတ်လုံးဝမရှိသူကိုယ်သူဒနုတိုင်းရင်သားစစ်စစ်ကြီးဟုခံယူထားသူဖြစ်လေထို့ကြောင့်ဤဝတ္ထုအစ၌ဖော်ပြခဲ့သည့်သူ၏အဟိတန်နှင့်တွင်လူငယ်စပဲ့တို့ဆိုသည်မှာဒနုတောင်ယူစကားလူငယ်လူရယ်တို့ကိုခေါ်ဆိုခြင်းဖြစ်ပေသည်အကြောင်းမှာသူသည်ထိုချိန်၌အသက်20ကျော်အစိတ်ပိုင်းသားငယ်တို့နေထိုင်ရာတစ်တွင်းရွာလေး၏လူငယ်ကောင်းဆောင်ကာလာသားဖြစ်ပေ၏တဲ့တွင်ရွာမှာကလောအလွန်တပူတာမြင်းတိုင်းမြို့ငယ်၏အနောက်ဘက်တွင်မြင်ရသောတောင်နှိုင်း၏ထိပ်တနေရာတွင်ရှိသည်ဟုလွယ်လွယ်ပဲပြောရပါမည်။ထိုတောင်ထိပ်ကိုမြင်းခွာတိုင်းမြေညှိ၍ပပလည်းတည်ထားသောဂေါ်ရခတောင်ရိုးရွာလေးဖြစ်ပါ၏။တောင်ဆောင်တစ်လျှောက်တွင်တစ်တော်ပင်များစိုက်ပျိုးထားသောခြံကြီးများရှိသည်။ထိုကာလမှာဂျပန်စစ်ရေးနိုင်ငံမဟာမိတ်တပ်များမိထီလာဘက်မှချီတက်လာပြီးဖြစ်၍စစ်လန်းကြောင်းကြနေသောကလောမျိုးမှမြို့နေလူတို့သည်ဤတစ်တွင်းရွာလေးမှာပုန်းရှောင်နေရသည်ဖြစ်ရာသားငယ်တို့မိသားစုလည်းရောက်နေကြခြင်းဖြစ်ပေသည်ဤအချိန်၌ကလောမျိုးတွင်ဂျပန်မျိုးဆောင်တပ်များလောက်သာရှိတော်သည်ထိုတပ်သည်ရှေ့တန်းမှဆုတ်လာသောစစ်သားများအတွက်ရိတ်ခါရှာပေးရန်တာဝန်လဲယူရသည်ရင်းအခိုက်တွင်ဤတစ်တွင်းရွာသို့ရောက်နေကြသောစစ်ပီးဒုက္ခသည်များမှစေဦးလေကြောက်ရစင်မိလေကြောက်ရမှုတတိဝရိယနဲ့နေထိုင်ကြရသည်အထူးသဖြင့်ဤရာဓာဖြစ်သောဂျပန်များကိုပို၍ကြောက်ရသည်ထို့ကြောင့်ကလောမျိုးဘက်မှရွာစီသို့ဥတီလာသည့်တခုတည်းသောလမ်းဘေးတစ်နေရာရှိတစ်ပင်တစ်ပင်ပေါ်မှလင်းစင်တစ်ခုတိဆောက်၍ရွာကန်ဂေါ်ရခများသည်နေညမပြတ်စံနေကြီးစောင့်ကြရသည်ဂေါ်ရခလူမျိုးများမှာအစဉ်ဆက်အဖျင်းအင်္ဂလိပ်စစ်တပ်တွင်စစ်မှုထမ်းလိရှိကြပြီးပင်စင်စားမှသာပြင်ပအလုပ်တစ်ခုကိုလုပ်ကင်တက်လျက်အင်္ဂလိပ်ကိုတစ္ဆာဆောင်သည့်ယူသေးကြသူများဖြစ်သည်တခင်နှစ်ဦးမထားသောစိတ်တက်လည်းရှိသည်ဖြစ်နိုင်သည်ဂျပန်အန်ရယ်ကိုလွတ်အောင်လဲရှောင်ရကောင်းမှန်းသိသည်ထို့ကြောင့်လင်းစင်ပေါ်မှနေ၍ဂျပန်အရေးရောင်ကိုမြင်လျင်ဇာဘအာရိုဂျပန်လာပြီဟုအော်ဟစ်အချက်ပေးလေးရှိသည်တဲ့တွင်ရွာတို့လာသောလမ်းမှာမတ်ဆောက်လျက်မွေးလိမ်မွေကောက်ဖြစ်၍ဂျပန်များကိုမြင်ရသည်မှာ
သူတို့ရွာတဲ့သူရောက်ရန်အနည်းဆုံးချိန်နာယူဝက်လောက်တော့ကြာတတ်ပါသည်ထို့ကြောင့်မိမိတို့ဤတန်ဖိုးရှိသောအရေးကြီးသောပစ္စည်းများကိုသို့ဝှက်ဖို့အချိန်လုံလောက်စွာရပေ၏ဒူးလီနဲ့ဂျပန်စစ်ဖို့တနေသောနံနဲ့ဝေလီဝေလင်းသူများတကားတွေအိတ်ကောင်းနေတော့အချိန်ဝယ်ဖော်ပြပါဇာပန်အာရုံအော်တန်ကြားရသည်၌တရွာလုံးသည်လှုပ်လှုပ်ရှားရှားဖြစ်သွားကြပြီးသူဝှက်သိမ့်သည့်အရာများကိုအပြေးလွှားပြုလုပ်ကြရကုန်သည်တားငယ်တို့အိမ်မှာတော့များများစားစားသူဝှက်เสียမှရှိတော့ကလောမျိုးတွင်ရှိစဉ်ကအိမ်ကိုမီးလောင်ပုံးနှစ်ကြိမ်မြအထိထားပြီးဖြစ်၍ရှားရှားပါပါမီးတဲ့ကအတင်းဆွဲထုတ်ထားရသည့်အဝင့်သစ်တာလေးနှလုံးသုံးလုံးများကိုအိယာကွက်ပြစ်အောက်တွင်မေရင်းတူပြီးမြုပ်နှံထားပြီးဖြစ်သည်အပိုပစ္စည်းဆို၍စားအိုးစားကွက်နှင့်ကိုယ်တွင်ဝတ်ထားသောအဝတ်စားမျှသာဖြစ်သည်သို့သောအိမ်မွေးတိရိစ္ဆာန်မရှိလျှင်မနေတတ်သောမိသားစုဖြစ်သည့်အားလျော်စွာဒူးလီမီသောကျက်ဖကြီးတစ်ကောင်ရှိနေသည်စာဖတ်သူသည်အမေရိကန်လူဆိုးကြီးတွန်ဒူးလီ၏အကြောင်းကိုဖတ်ဖူးကြပေလိမ့်မည်သားငယ်တို့ဖခင်သည်တောင်ကြီးမြို့ ABN ထက်တန်းကျောင်းကျောင်းအုပ်ဆရာကြီးဖြစ်ခဲ့၍သူတို့အိမ်တော်သူသည်အင်္ဂလိပ်စာပေကျွမ်းကျင်သူများဖြစ်ကြပေရာသူတို့၏ကျက်ဖကြီးနာမည်ကိုသူတို့ကျက်ဖကြီး၏နာမည်ကိုဤအမေရိကန်လူဆိုးကြီး၏နာမည်မှဲ့ထားခြင်းဖြစ်ပေသည်ယင်းကျက်ဖကြီးဒူးလီလည်းအမေရိကန်ဒူးလီကဲ့သို့ဆိုသွား၏လူတွေခွေးတွေကိုခွတ်တတ်၏သူသည်ဘာကူမှမကြောက်သည်ဖြစ်၍အခြားရက်များကိုဂျပန်စစ်သားတွေလာသည်မှုဝေးရသို့မောင်းလွတ်ပြီးဖြစ်တော်လဲသူကတော့မရအိမ်မော်ကမစင်သူ့ကိုမောင်းလျင်ပြန်ခွတ်တတ်သည်ထို့ကြောင့်ကျက်ကိုနိဝါဒော်ရီခေါ်၍အလွန်ဟင်းစားကြိုက်တတ်သောနေပေါ်နုအန်နေမကင်းလွတ်စိန်သောငါသားငယ်သည်ဒူးလီအားတောင်းတလုံးနဲ့အုပ်အပေါ်ကနေအဝတ်စုံများဖုံးထားလိုက်ရ၏ကျက်ကနားလေကောင်းလဲမလားမသိသူ့အားအတတ်မပြူပဲတိတ်တိတ်လေးနေရန်လဲညီကိုမောင်နှမတွေကတွတ်တွတ်မှားကြကြသည်ရောက်လာပါပြီကိုရွှေဂျပန်များတရွာလုံးကိုမှွေနှောက်ရှာဖွေလေသည်သားငယ်တို့အိမ်သည်တောင်ထိပ်ရှိရွာမနှင့်တခေါလောက်ဝေးသောတောင်ခပန်းကုံဆောင်လေးတွင်မှီပြီးဆောက်ထားသည့်ဖြစ်၍နောက်ပိတ်ဆုံးလောက်မှဂျပန်ဗိုလ်လေးတဦးခေါင်းဆောင်သောစစ်သား၄ဦးအဖွဲ့ရောက်လာသည်အိမ်ထဲသို့ဝင်၍ကြီးကန်းတောင်ပေါက်မျက်စိကစားရင်းတစုတစ်ပြုံကြီးထိုင်းနေသောမိသားစုအားခေါင်းဆောင်လုပ်သူကလက်ညှိုးငေါငေါထိုးလျက်ဘေးသူမချက်ရှိတကားဝတ်ရှိတကားဟုမေးလျာမိသားစုမှာကြောက်အလန့်အားနဲ့ဘာမှပြန်မပြောနိုင်ပဲငေးမောကြီးရှုနေကြသည်တွင်စစ်ဗိုလ်လေးကစိတ်မရှိနိုင်သောအသွင်ဖြင့်အိမ်ထဲသို့ဝင်ရောက်ရှာဖွေတော့မီပြုလေမှဟဲဟိုးလေရင်ကွင်းတွင်ဂျပန်စကားပြန်လုတ်ခဲ့သောသားငယ်ကကမန်းကနန်းဝင်၍ပြောရတော့သည်ဘာမှမရှိပါဘူးဗိုလ်မှူးကြီးခမားဟုဂျပန်လူပြောလိုက်တော့မှဂျပန်ဗိုလ်လေးသည်ကြီးလက်လေးတဲ့ဝဝတုတ်တုတ်ဆယ်နှစ်အရွယ်လေးဟာဂျပန်လူသွက်လက်စွာပြော၍၎င်းအားဗိုလ်မှူးကြီးခေါ်လိုက်သည်ကိုသဘောကျသွားလေသလားမသိရွှေသားများကိုဝင့်ငနဲ့လက်အောင်ပြုံးလဲအာကလေးကဂျပန်လူတက်တကူဒီမှာသားငယ်ကအကွက်ဝင်၍သူတို့အိမ်တော်စုသည်စိုးသွမ်းရုံမှသောအင်္ဂလိပ်များ၏ဘုံတံကြောင့်ကလောမြွတ်တွင်အထိခံခဲ့ရ၍ဘာမှမရှိအောင်ဆင်းရဲဒုက္ခရောက်နေကြောင်းသားငယ်ကိုယ်တိုင်လည်းဟဲဟိုးလေရင်ကွင်းတွင်စကားပြန်လုံနေရမှအင်္ဂလိပ်များရန်ကြောင့်ပြန်လာခဲ့ရတာမကြသည်ဖြစ်ကြောင်းဘာညာနဲ့ဂျပန်လူအာလူပေတော်မှနေပုံပိုလေးမှာအလွန်သဘောကျသွားလျက်သားငယ်ဤဦးကောင်းကိုချစ်စနိုးနဲ့ပွတ်သက်ပြီးအမ်မင်းလျာဂျပန်ပြည်မှာကြံခဲ့တဲ့ငါညီလေးနဲ့တူတယ်ကွမင်းကငါချစ်တယ်ဒါကြောင့်မင်းတို့လည်းကောင်းငါတို့လည်းကောင်းဖို့အကြံတစ်ခုပေးမယ်မင်းတို့ရွာလူတွေကိုစီယုံပြီးတော့ဒုတက်ကိုလာပြီးတော့ရိတ်ခါသွင်းမှာအာလူကော်ဖီမုံညင်းမုံလာစားတဲ့အသီးရွက်တွေနဲ့ကြက်ဝက်စားတဲ့အမဲသားငါးတွေပေါ့ကွာဈေးကောင်းကောင်းလဲပေးမယ်အပြန်လန်သဘောနဲ့မင်းတို့မှာအခုရှားပါနေတဲ့ဆန်းတို့စီတို့လည်းတို့ကပြန်ရောက်မယ်ဘယ်နဲ့လဲခုပြောတော့အချိန်မှာသားငယ်တို့ရက်ထံတွင်စန်တိတ်စီတပုံးကိုရွှေဆွဲကြိုးတကုံလက်ကောက်တရံပေးလို့မှတခါတရံလဲလို့မရသည့်ခေတ်ကာလမှုသားငယ်တို့ကဝမ်းမြောက်ဝမ်းသာစွာလက်ခံလိုက်ပါ၏ဒါဖြင့်စီစဉ်မှုဒီနေ့နဲ့နှစ်ဖြန်နှစ်ရက်အချိန်ပေးမယ်ကွာတပတ်ခါကြရင်လာခဲ့ကြဟိုနေ့ဘက်တော့မလာခဲ့နဲ့နော်အင်္ဂလိပ်လင်းမြန်တွေနဲ့တိုးနေမယ်ညဘက်ကြမှာလာငါတို့လူတွေကိုပြောထားလိုက်မယ်မင်းတို့ဒိုကင်းတန်းနဲ့တွေ့ရင်တော့ဟေးနိဝါတော်ရီလို့သာပြောအဲ့ဒါမင်းတို့အတွက်ငါပေးထားတဲ့ဇကဝတ်ပဲမှတ်ထားနော်ဟုပြောပြီး
ไอ้หมอก็หลั่นเส้นเรามีผิวกามาตองออกတွင်กติกาวเนี่ยราจาบิหมู่ถั่วเฉินละติหูอตันเปดิอลาตางเหรออีเจซูยีดูลีติอออีอีอ้อหูตองไล่บาลีย่อเคะเหมยุติยะได้ไอ้นาลงมาญัณนาเป็ดตวาจาติจะบันสิบโบลีก็ฉากันเน่แห่จีติดิรอตางเหรออเวซุตรินเน่อุฐาโตตองโกอปีตวาพ่นอยู่ดูลีโอซั่วทุลาบีอมวยอองซงเน่ลับบะจ้วงวนเน่ดอเจ็บผาจีโก จะบ้านสิบโบเลียปิดตาเลยตัวเดลิมาเร่ไทยจ๊อตัวลูดกาวน่าเลยเดี๋ยวไปลูดกาวจ้วงยิงยิงเล่นน่าท้องในเด็บปีรอคุณลูไทยจ๊อรูปยันเอาแม่สุราดีลูไทยจ๊อรูลูโอ้ฮายุกุไซมาลูตู้ดานะนู้เสด็จมาผู้เบียนเจ้ากูกันยุ่ยจะบ้านโบเลียเชื่อมาปีรอเจ้ากาจะบ้านกูจีวยเลยจะไม่ท้องอ่ะก่อนเดี๋ยวยิงยิงเนี่ยเนี่ยดิเดี๋ยวไปมาลูกไปเลย ที่จะบังกงูโคตรเทอมีเจ้าอีเดงเอต้ายันสองเนี่ยมันท้องเนี่ยไหมตัวต่อตั้งไงกันจีดามาไทยจ๊อคุเวไทยจ๊อจีบีโรตัวเขาเนี่ยบีโรอยู่ที่เบนีบาร์เลยคู่บีโรจะบังสิบผมมาเมียมาเอาเก้าเนี่ยมาจะพายูจีเอ็นจะพี่บีบีงลาดเพียงตั้งไงกันเสร็จเลยตัวจันนรุชิดอว่าไทยจ๊อตัวไอหมอมาเวลูรีเนี่ยเมียนีบาร์เลย ตัวจันนรัวเจ้าลูกตัวมาเท้าลูกเลี้ยเดียวลูกไปตัวบ่ท้าจ้าวันเลยท้าจ้าวท้ายจันนรัวเจ้าสิ่งละลูกไม่รู้จันนรัวมาชีบูลูกยอมไม่ได้มาคู่สุดรอจะบังบูตัวบ่จ้าตัวบีแต่ฮ่าฮ่าเย่หมอไรก้าไม่เอาเด็ดกันเด็ดคลีบกว่าไม่จะพาวยอมไม่เอางาตัวบ่จ้าวันเลยตัวสิ่งเสียใจเอาคนน่ะงาบอกได้แต่ละแก่จ้า ผู้เบียบีทักขวาตัวยาลีทูเชยมาสายวีมีนใจนิมาแต่ด้วยว่าเราดีตอนมิวชีจะเป็นสิทธิ์ตัวยิ่งขาดเดินดอกลูกยาชีจ่าลีดีทูจังอีวัตถุสานัยพอบยาเกดีเฮ้ลุงเอซเบรุลาจ้าเฮ้ฮู้ดอกาลาดากงจังกูรักเดนยี่อาจารย์เนี่ยนี่จะยังไงมีนใจดองดูจ้าเวจะฮ่าฮ่าเนี่ยเปลี่ยนเรื่องนี้เกี่ยงพี่เปย์ ดูดิพอบยาเกดีได้ไหมมีเงินเดือนหนูพากันจะมาลุ้มอยู่สิบพี่ตัวเลยภาษาเป็นมาไม่ได้ฉันดองอยู่ด้วยจีบยังไงอะไรพี่เวให้เดลาวูเลยตัวมาจับมาหาไม่ตัวอาจะมันนี่เนี่ยจะบ้านว่าผู้บังเวได้ใครจะดูเลยตัวมาดีอิงเล่เนี่ยจะบ้านโซย์ยักคู่เนบอนุอายุในเนบิโกดานาเล่เลยอีเสี่ยงอันนี้จะบ้านวิดีโกพิสูจน์ยังยาราเตวิโรงวยาลอยไหลดาวลาหูตบบ่เปล่าเลย นี่จะยังไรไหมตัวอยู่อาดามยากูกองสองเอกล้อมอยู่สิจะเป็นสิทธิ์ตัวตัวยากงี้ตั้งเอรูเอ็นเอาซูมาตั้งเอเนอมาเดียวนี่มาลินเนียวสู้สู้บ่าวลี้ยวบ่าวเอ็มมาดิจะเป็นเนยยาวเอาไว้เห็นตัวเพียงแต่ละมีอาจารย์เกียร์จะเป็นสับไลน์ตัวยาลูซูโดเนียดูลูดูบีดูอัตันวยเอเยอร์ตัวเนยยาวลาจัดดิกูเล่นยี่กาบ่าวบ่าวตัวปลายเดลงูดาลวยท่าดิ ตั้งเอโอจีบีอาลุดดานีเน่เฮ้เอาไงนี่เนี่ยที่นี่พายาเกล่ะเอาไงนี่สุดที่มาตั้งเอเลหูข้อสูญพิเปดีข้อขยันดอเส้นเนี่ยอยู่ตั้งเอ้ามันเนี่ยมีนายจีมามงจะไม่อยู่ด้วยลูกแต่ไปดาวดงเจเน่ดงไปดาวเวกเดกุลาเดนีกุลาเดนีกาเมียนาชงตัวตัวกาฮะไม่หาเลยกว่า มิวมิวมิวไม่ยามไม่พิสิมาโมเพกว่าเจลีเบลิชาท้าบาลกว่าโอ้เอริกองเนี่ยได้ไปรอซีจีดาบีจนออกมางูลิตยาเล่าไปสิดาทำไมเจ้าก็รอมามามอซิมาเชิงเดเซลเล่าดอกบาวาเลยมาจูเน่มาจียาเบกงงูเนี่ยจันดากาอะไรส่วนนอจนอรู้มองนมารีนี่ดูดอกไก่มาบ้าบีกูเล่าเดนี่กาคิดดามีาตัวเวบีนาวแล้วพี่เดชดีไลกาเฮ้ เอาไงนี่อาจารย์ยังอยู่วะทีนี้รู้สิอาจารย์ดูตัวเราไม่มาบาร์เองวะตาชูรู้งาอุ้งหนูหารีน่ะบอลลายน์เนาะเจ้าก็เชิงลิงก์ชอบเสลากูใช่ไหมอะไรส่วนเนาะงาบุรีอาเชียงยี่ดูเนี่ยเท่เชิงมาไหมที่เราเนี่ยเลยที่เราเล่ากว่าอยู่อ่างมองทงอดีตมาละเอ้ยจะบุรีเลยตัวตัวคอยนับวิโรตาชูนั่งงาอุ้งอุบิโอถ้าหน้ามางานการช้าเนี่ยกูเรียรู้กอดข้างยี่นางอุยาองขอแก่ลูก นับวิโรลูไรลูไรเสวอะไรกูด้านในนั้นเราอยู่กันจะบุมาไม่แน่ลูกโชคดีกว่าเห็นดูจามันนี่กูเล่นยี่สิบเซนเพียง
တို့လူကိုကလောနာနမိတ်သို့ဝင်ကြတော့ညနေ6နာရီကရှိပေပြီ။မိုးနှောင်းဆောက်ဦးပေါင်းမှုရှမ်းတောင်ရိုးတို့ဤနှင်းမြူကိုတွေဝေးနေပြီ။တောင်စွဲနေခွေသည်ဆိုလင်ပင်ဤရက်ဒေသမှာမှောင်ကြီးပြီ။ကလောမြို့အဝင်ကလောချောင်းကိုဖြတ်သောမြေထာလန်တရာတစ်ခုရှိသည်။ရင်တရာမှာလက်ရမ်းမရှိဘဲဇလီဖားတို့များမှာမြေထာသွားလာရက်စက်နေသည်မှာကြာပြီဖြစ်သောကြောင့်မိုးတံနှင်းတံတို့ဖြင့်ရေညှိတွေတက်ပြီးချောကြည့်နေသည်။ဂျပန်ဆပ်ပလိုင်းသမားများမှာအဲ့ဒီတံတားကဖြတ်ကြတော့ခါအားလုံးခွေးဖြစ်ကြရကုန်၏လေးဘက်ထောက်၍တံတားကိုကူးကြရသောကြောင့်တည်းစစ်ဤဒုက္ခိတများဂျပန်စစ်တပ်မှာကလောဖူတာ၏အရှိဘက်တောင်ကုန်းပေါ်တွင်ရှိသည်ထို့ကြောင့်မိယထာတံတားကိုကူးပြီးသောအခါမြို့တွင်းသို့သွားသောလမ်းရိုးကိုမလိုက်တော့ဘဲအရှိဘက်ဂုံးစီသို့ခွဲသွားသောလမ်းမွာကိုလိုက်ကြသည်လူသားလမ်းလေးများဖြစ်၍တောင်ကုန်းများစီတို့ဝိကာဝိုက်ကာတက်သွားရလေရာတောင်ကျင်မဆ၍တောင်ကုန်းကိုတက်ရလမ်းတစ်လျှောက်ဝဲနဘေးတစ်ဖက်တစ်ချက်ရှိခြုံရွယ်ပိတ်ပေါင်းတို့အကြားတွင်ရှေ့တန်းစစ်မျက်နှာမှဒဏ်ရာရ၍ပြန်ဆုတ်လာရသောဂျပန်စစ်သားလူနာများရှိကြကုန်သည်ထိုချိန်တွင်သူတို့သည်မြို့ထဲမှမနေရဲကြတော့မဟာမိတ်လေတပ်ကနေညမစဲတဝဲဝဲနဲ့တဲတဲမဲမဲဆောနေသောကာလမှုခမရများမှမြို့ပြင်ဘက်ခြုံကျိုခြုံညတွင်သေးရမိုးတစ်ခက်ကတဲလေးများနဲ့ဖြစ်တယ်လို့နေကြရသည်ရင်းချေ၌ဂျပန်စစ်တပ်တွင်စစ်ဆေးရုံလည်းမရှိဆေးဝါးလည်းမရတော့ဘူးဖြစ်၍သူတို့ဤဒဏ်ရာတန်းချက်များကိုပြုစုမဲ့သူကင်းကွာလျက်အနာတွင်မှရှင်တလောင်းလောင်းအချို့မှလောက်ကောင်တွေပင်တွဲနေကြပြီသူတို့ဤအနာကိုဖြတ်သွားလျင်ဟောင်စော်နန်းနေပြီးမသေးခင်ကပင်တဝက်ပုတ်နေကြပြီမှတ်မှတ်ရရခန့်ငယ်ငယ်ဂျပန်စစ်သားလေးတယောက်ဆိုလျင်လက်နှစ်ဖက်စလုံးပြတ်နေ၍ထမင်းစားလျင်ဒူးနှင့်တရောင်ထောက်ပြီးလေးဘက်ကုံ၍ခွေးစားဝက်စားစားရရှာသည်။သားငယ်တို့အလုတ်ကသူတို့ကိုရှောင်ကွင်း၍မရ။နေ့စဉ်ဤလန်းကိုဖြတ်သွားရသည်ဖြစ်သောကြောင့်ကြာသောမျက်မှန်းတက်မိုံမကခင်မင်ပြီးတန်ရောစဉ်ပင်တွေ့မိကြပေပြီ။နင်တို့ကဘာလူမျိုးဘာဝါဒဟု၍မရှိနိုင်ရတော့ဘဲလူသားချင်းစာနာသောဂယုဏတရားသာပွားမိကြတော်သည်။သူတို့အတောင့်တဆုံးဖြစ်သည့်ဆေးလိတ်ကိုဟိုသားငယ်တို့အုပ်စုကနေ့စဉ်ယူလာပေး၍ဒါနပြုကြသည်ဆေးလိတ်မရှိလျင်သူတို့မနေနိုင်ငပြောရွက်ချောင်းနဲ့လက်ကတိရွက်ချောင်းတို့ကိုလက်၍တောက်ကြသည်ထို့ကြောင့်သားငယ်တို့လာချိန်တန်လျင်သူတို့သည်လမ်းဘေးဝဲရမှထိုင်ပြီးမျှော်ကြသည်သားငယ်တို့ကသူတို့တွင်ပါသောဆေးလိတ်နှင့်ကြံတကာစသည်တို့ကိုဝေငှပေးသောအခါသူတို့ကလည်းအတုံးလဲသဘောနဲ့သူတို့ကိုစစ်တပ်ကပေးထားသောဆက်ပြားမျက်နှာသုတ်ဘဝစသည်တို့ကိုပြန်ပေးရသည်သားငယ်တို့အယောင်းဝယ်ပြီးသောအချိန်သည်အစောဆုံး10နာရီတခါတည်းရန်ညင့်တကောင်ပင်ကြော်တတ်ပေရာမိုးမောင်ကြသောညလမိုက်သောညများဆိုလျှင်သူတို့ကမအိပ်သေးဘဲသားငယ်တို့၏အပြန်လမ်းတစ်လျှောက်တွင်ထင်းရှူးစီမီတိုင်များနှင့်လမ်းပြကြရှာသည်နှုတ်ဆက်ကြရှာသည်ဩစစ်ဆိုသည်မှာလူသားတို့၏အသက်နှလုံးတွင်မှမရှိပါဝါဒနဲ့အာနာလူမှုများကသာဖန်တီးပေးခြင်းဖြစ်ပါသည်ယရနာဘုံဆိုင်ခြင်းထိုညသားငယ်တို့ဆပ်ပလိုင်းရောက်သွားတော့ဂိဝတ်တွင်ဆောင်းရသောစာရှင်နှင့်အပေါင်းပါတစုကသားငယ်လွယ်ထားသောပလိုင်းကိုမေးထိုးပြ၍ဘာပါသလဲဟုမေးပါသည်သားငယ်ကမရွေးတဖွဲ့ကိုဆွဲထုတ်ပြလိုက်သောအခါသူတို့အင်မတန်ဝမ်းမြောက်သွားကြပြီးတပိတ်သာဘလောက်ပေးရမလဲမေးတော့သားငယ်ဤစိတ်ထဲတွင်ဒီကောင်တွေကစစ်သားဖွတ်ကြဝယ်နိုင်မှလည်းမဟုတ်ဘူးဟုပါဇက်ထဲတွင်ရုတ်တရက်ဆွတ်မိဆွရာတပိတ်သာ300ကျပ်ဟုလှုပ်ခနဲပြောလိုက်ထိုအခါသူတို့က150ကျပ်ရလင်အားလုံးယူမိဟုဆိုကြသောသားငယ်ဤစိတ်ထဲတွင်ဝယ်စည်းဤ90ကြီးများတောင်ဖြစ်နေတာရောင်းလိုက်တော့မိဟုပြုနေစမှာပင်ရုတ်တရက် one line one star စစ်ဘိုလ်လေးတစ်ယောက်ပေါက်လာပြီးမရွေးများကိုမြင်တော့ဘယ်စည်းလဲဟုမေးပြန်ရည်သည်ဒီတော့စာရင်နဲ့အဖွဲသားများကလူလေလှုပ်ရည်တယောက်ကိုတယောက်မျက်စပြေတတောင်နဲ့တွက်ပြီးဈေးလန့်သွားစီရန်တပိတ်သာကို900ကျပ်တယ်ဗျာမတတ်ပါဘူးဒါကြောင့်ကျွန်တော်တို့ကဈေးဆက်နေတာပါဟုတွန်းလိုက်လေတော့ဘိုလေးကလည်းအဟုတ်မှတ်သွားကသားငယ်ဤပလိုင်းကိုဆက်ကနေလှန့်ဆွဲယူလိုက်ပြီးပေးကွာ900ကျပ်နဲ့ဆို900ယူမယ်ဟုသားငယ်ကိုဆွဲခေါ်သွားလေတော့စစ်သားငယ်စာရင်တို့လူတိုက်မှာပါဇက်ကပွားစီပွားစီနဲ့ကြံရစ်ရှာခဲ့လေတော့ဤ။သားငယ်မှမူ
တပိတ်သားလင်း30ကျပ်နဲ့ဝယ်ခဲ့ရတော့မရွေးသုံးပိတ်သားကိုငွေ1500ကျပ်ဂျပန်ဆက်ကူထောင်မလဲတဲကော်တွေရလိုက်လေတည်းထို့ညမှတ်မှတ်ရရတားငယ်တို့ယရနာဆိုက်လိုက်ပုံများတော့အယောင်းဝယ်တွင်သာမကဆပ်ပလန်းရုံရောက်သွားသောအခါတားငယ်သွားနေရထမင်းချက်ယုံနာရောက်သွားသည်တွင်သူတို့၏မိတ်ဆွေဦးသကြီးကောင်းဆောင်ဗမာနာမည်ဥဖိုးဆယ်ဦးခေါ်သောဂျပန်အဖိုးကြီးကမိဘဘော်တင်ထားသောစီတဲအိုးကြီး၏နဘေးမှာကျက်အသေးမြစ်တပုံကြီးကိုလက်ညှိုးထိုးပြပြီးဟဲ့ကောင်လေးအဲ့ဒါလေးယူမင်းပါမင်းကြော်စားစားချက်စားစားဟုပြောပြီးတားငယ်ကသူ့ကိုပေးနေကြသင်္ဘောစီးတစ်လုံးကိုယူကာအခေါ်နွားရေစိစာရန်ရေပီပါရှိရာသို့ထွက်သွားလေထို့အခါတားငယ်သည်အသေးမြစ်မှအညစ်အကြေးတွေကိုတုတ်တင်ပြီးစားနယ်ကမိဘဘော်မှာအစ်စ်တည်ထားသောဒဲအိုးကြီးတဲ့သို့ထဲ့ကျော်ပြီးနောက်ဖွဲ့သားများနဲ့စားရန်စင်မော်တင်ထားလိုက်လေ၏ထမင်းကျက်အဖိုးကြီးသည်သင်္ဘောစီးစားပြီးတောင်တနားလောက်ကြာမှပြန်လာလျက်သူ့ရဲ့အကျက်အသေးမြစ်တွေကိုသတိရဟန်တူသည်ထို့အခါတွင်ရင်းစစ်တပ်ကစစ်ဗိုလ်တို့သည်ကျက်ဘဲဝန်းတွင်သားများကိုမစားကြချေဟဲ့ကောင်လေးမင်းတို့ဟာလေလုံးလေကွာတော်ကြပုတ်ကုန်မယ်ပြောတော့သားငယ်ကအသင့်ကျော်ပြီးစင်မော်တွင်ဗကများကြီးတဲ့တွင်အမောက်ထဲထားသောကျက်အသေးမြစ်တွေကိုပြလိုက်သောအခါအဖိုးကြီးသည်ရုတ်တရက်ပါဇက်အဟောင်းသားနှင့်မျက်လုံးပြူးသွားပြီးအယိုယိုမင်းကဒီစီတဲအိုးကြီးနဲ့ထည့်ကျော်လိုက်တာလားဟုတ်တယ်လေအဖေကြီးသူ့ကိုအဖေကြီးဟုခေါ်လင်ကြိုက်သည်အဖေကြီးကပဲဒီစီတဲအိုးကြီးနဲ့ကျက်သေးကျက်မြစ်တွေပြရပြီးတော့ကြော်ဆဆချက်ဆဆလို့ပြောတာကိုအိုးငါပြောတာဒီစီတဲမပါဘူးကွာဒီစီတရားတို့ဗိုလ်မှူးကြီးတွေကိုကြက်သားကြော်ကြွေးကိုပြင်ထားတာကွာ။ကဲပြီးပြီးသားတွေထားတော့အဲ့ဒီစီတွေငါသုံးလို့မရတော့ဘူးကွာ။အသေးမြအနံ့နေဝင်းနေပြီ။ကဲမင်းတို့ပဲယူသွားတော့။ဟုဆိုလေသဖြင့်သားငယ်မှာထိုညဒုတိယပြီးရတနာဘုံစိုက်ပြန်တော့သည်။အကြောက်မှာထိုအချိန်တွင်စီတပိတ်တာကိုဂျပန်ငွေ1900ဖြစ်နေပါ၏။စီတွေမှာမိုးပြဲတယ်ကြီးတဝက်တာသာသူတို့ဤဂျပန်စာကေးပလင်းကြီးတွေနဲ့ထည့်ယူခဲ့ရတာ။သုံးလေးပိတ်တာထက်ဘဲအောက်မှနီအိုးအဲ့ဒီညတော့ယရနာဘုံဆိုက်ကြတာတားငယ်တယောက်ထဲသာမဟုတ်ပါဘူးအခြားကျက်ပဲရောင်းရတဲ့လူတွေလည်းပွားကြတာပါပဲအတို့ဟူမူတားငယ်သည်ထမင်းကျက်အဖိုးကြီးနဲ့ကိစ္စပြီးတော့ကျက်ပဲချိန်သောနေရာသည်သို့ရောက်သွားလေသည်ကျက်တွေကိုချင်းညာကြီးတွေထဲမှထည့်ပြီးနှစ်ချင်းသုံးချင်းဆင့်ပြီးကတ္တားပေါ်မှချိန်သည်တားငယ်ကျက်ချိန်နေပုံကြည့်လိုက်တော့ခါမောင်ထွန်းကျဘူးသည်ကြက်ချင်းတွေနောက်မှကပ်ပြီးကတ္တားပေါ်တက်စီနေတာတွေ့ရသဖြင့်တားငယ်ဤစိတ်ထဲတွင်ဒီကောင်ဒီလောက်တောင်ဆော့ရပါမည်လားဟုဟေးမောင်ထွန်းဘာလို့ဟုသာရှိသေးသည်ကတ္တားစီနေရတာလဲဟုမဆက်မီကိုလတ်တန်ဤဖနောင်ကြီးကသူ့ခြေကုန်းပေါ်ဆက်ကနေပေါက်ချလိုက်ပြီးလေးတန်ဖြင့်ဟေးကောင်အောင်ငယ်နီနင်းမသက်ပိတ်ထားသာကို့အရာမဟုတ်တာဝင်မရှုံနဲ့သွားဟုခါထုတ်လိုက်သည်။သားငယ်ဤခြေပြားလေးတွေမှာကြည်သွားသလားဟုထင်ရအောင်နာကျင်လှသည်။ကိုလတ်တင်ကြီးကဒီလိုတခါမှမလုပ်စဘူး။ထူးထူးခြားခြားအခုဘာကြောင့်မလဲဟုသားငယ်မစင်စားတတ်။မျက်ရည်လေးစိုးစိုးနဲ့ဝေးရသို့ဖယ်ခဲ့ရင်ခလန်းလန်းမှာသူတို့ဤချိန်တွဲနေတာကိုကြည့်နေမိသည်။ဟောရခါညီနောင်ကန့်ချနဲ့ကိုရီကချိန်မိသားကြက်ချင်းတွေကိုကြက်ချံထဲသို့သွားထားရသည်။နောက်ပြီးချိန်မှုကြက်ချင်းတွေကိုသူတို့ပဲယူလာကြရသည်အခြားကော်ဖီတုပ်နဲ့အာလူးသွင်းသူတွေလည်းကိုယ်ဌာနနဲ့ကိုချိန်တွယ်လိုက်ငွေရှင်းလိုက်နဲ့အလုတ်ရှုပ်နေကြသည်ထိုညဆယ်နာရီလောက်မှာအားလုံးလက်ဆတ်တက်ကြသည်ထိုခါမှမိမိတို့တွင်ပါလာရသောထမင်းတုပ်များကိုဖြည့်၍ယနေ့ညအထူးရသည့်တားငယ်ဤကြက်သားကြက်မြစ်ကျော်များနဲ့မြင်ရှက်စွာစားကြလေသည်ထိုညတွင်လူတွေအားလုံးလိုလိုပျော်ရွှင်နေကြသည်အပြန့်ခီးမှာတချင်းတကြော်ကြော်နဲ့ရင်းညတွင်နှင်းမောင်ကြနေသဖြင့်ဖြတ်တန်းလာရတဲ့တောအုပ်ထဲတွင်ဒဏ်ရာရထားသောဒုက္ခိတဂျပန်စစ်သားတို့၏ထင်းရှူးစီမီအောင်တန်းကိုလွန်လေမှကိုလက်တင်ကြီးကသူ့အတံပြဲပြဲကြီးနဲ့ရေမောရင်မိတ်တော်မူသည်ဟေးနင်တို့နောက်ဆိုရင်တော့ကြက်သားများများရှာကြညံညံတစ်ထည့်ဖြစ်မှာနင်တို့ငါ့ကိုခေါ်ရခါတူကူတယောက်ကိုငါးပလင်းစီပေးရမှာနော်ဒီညာအီဖေကိုကြံလိုက်တာနေတော့ကောင်းကောင်းပွားသွားတယ်မို့လားဟေးအမွန်ဒါငယ်ကြီးအမကြီးဟေးအမွန်နင်းကျက်ခွက်တစ်ဆက်ကတပိတ်သား900ကျပ်စင်းနဲ့ငွေ900ကျပ်ပဲရမယ်ဟာဟု
ခု2000ကျပ်တောင်ရခဲ့တယ်မို့လားအဲ့ဒီတော့သားငယ်အာအသင့်ပြီဟမ်ဘလို့လုတ်ခဲ့တာလဲကိုလာတယ်ကြီးအဲ့ဒါဘောကွာလှတင်လို့ကြာရင်နေပေါ်မာစတာတွေလည်းဟက်တက်ကွဲတာပဲဒီလိုကွာကောင်းတာလေးရနေမှာချက်ရှိရင်ကခွက်30ချက်ရှင်းတော့ကနေပုံပြီးတော့ကတ်တာတက်စီတဲ့မောင်ထုံးကိုကခွက်30နောက်ပြီးတော့ကန်ချတို့ဂိုရေးတို့ဘော်ရခါညီနောင်ဂူရုနှစ်ပလင်ပေးမယ်ဆိုပြီးတော့အဲ့ဒီချက်ချင်းကိုပဲချက်ချန်နဲ့မလွတ်သေးဘဲနဲ့ဒီတိုင်းပြန်ယူလာခိုင်းတာမောင်ထုံးနဲ့ပါခွက်20ဆိုတော့ချက်ချင်း30ကနေ40ဖြည့်ပြီးတော့နေမှာငွေ2000ရသွားတာဘောကွာသူဤရေမောတန်ဒီတောင်တကြောဝယ်ဟိသွားပါတော့ဤဒီနေရာမှာကျွတ်တုတ်တွေကဂျပန်စစ်သားတွေကိုဆော့ဘလော်တိယတီဟုထင်စရာဖြစ်ဤသို့သောဂျပန်စစ်သားတွေအဖို့ကဘာမှမထူးနောက်မကြာမီတွင်မတုံးရတော့ပြီဖြစ်သောသူတို့ဤငွေဆက်ကူတွေကိုရသည်မအဟာရနဲ့လဲလှယ်သွားခြင်းသာဖြစ်ပေသည်တဲပြီးမကြာလိုက်ပါတားငယ်တို့ယရနာဝုံစိုက်ပြီးတင်းတပတ်မျှမပြည့်မီထိုနေ့ညနေတားငယ်တို့လူတိုက်ခါတိုင်းကဲ့သို့ဆပ်ပလိုင်းယုံသို့သွားကြသောအခါကလောမျိုးအဝင်တွင်ပထမထူးခြားသည်ကခါတိုင်းကဲ့သို့တားငယ်တို့စီမှဆေးလိမ်များကိုစီးကြိုယူငင်ရန်စောင့်နေကြသောဒံယာရဂျပန်စစ်သားဒုက္ခိတလေးများတယောက်မှမရှိတော့ခြင်းဒုတိယဂျပန်စစ်တပ်အနီးမှယခင်ကအင်္ဂလိပ်အရာရှိကြီးများနေထိုင်သွားခဲ့သောအဆောက်အုံကြီးတချို့မီးလောင်နေခြင်းထို့စဉ်တနတ်ထန့်ထားသောဂျပန်စစ်သား2ယောက်ကတားငယ်တို့ကိုခါတိုင်းလိုအမောဖြေထိုင်းနေရာသို့ရောက်လာပြီးမောင်းထုတ်နေ၏အဲဟိုတိုက်ထဲမှာအမြောက်ကြီးစံတနတ်ကြီးစံတွေရှိတယ်မြန်မြန်သွားရမကြခင်အဲ့ဒါတွေကထပေါက်ကြတော့မှာထို့အခါတားငယ်တို့လူတိုက်မှာကြောက်အားလန့်အားနဲ့ပြေးခဲ့ကြသည်ဆပ်ပလိုက်ရောက်တော့စာကျင်တယောက်ရောက်လာပြီးသားငယ်တို့လူတိုက်ကိုအခုညမပြန်မီဒီဆပ်ပလိုက်အလုပ်စီစဉ်ပေးတဲ့စစ်ဘိုလ်လေးကတွေ့ကျင်ကြောင်းပြောပြသည်သူနဲ့စစ်ဘိုလ်လေးစီသွားကြတော့သူကမရွှင်ပြသောမျက်နှာနဲ့ခင်ဗျားတို့နဲ့ကျွန်တော်တို့နဲ့ဒီညနောက်ဆုံးတွေ့ကြခြင်းပါပဲငါပြဆိုရင်တော့ကျွန်တော်တို့ကရှိကြတော့မှာမဟုတ်ဘူးကျွန်တော်အခုလိုခေါ်တာခင်ဗျားတို့ကိုနှုတ်ဆက်ဖို့ကတကြောင်းနောက်ပြီးတော့မနေ့6နိုင်နောက်ပိုင်းမှာခင်ဗျားတို့ဒီကိုလာကြပါဟိုဘနာမှာကြောက်တောင်ကိုထွင်ပြီးဆောက်ထားတဲ့တိုက်ကိုသိတယ်မို့လားအဲ့ဒီအင်းရဲ့အောက်ထပ်မှာကျွန်တော်တို့ရဲ့ရိတ်ခါကိုတောင်ရှိပါတယ်အဲ့ဒါကိုကျွန်တော်တို့ကဖွင့်ထားခဲ့ပါမယ်အဲ့ဒီထဲမှာစီရီဆန်တွေဂျုံတွေရှိပါတယ်အဲ့ဒါကိုခင်ဗျားတို့လာပြီးတော့ယူလှည့်ကြပါသူသည်လေးလံရည်ဝေသောမျက်လုံးများနဲ့ခိတ္တစကားပြတ်နေပြီးမှဆက်လက်၍နောက်ဆုံးကျွန်တော်ပြောချင်တာတစ်ခုကခင်ဗျားတို့လူမျိုးတွေကလည်းဗုဒ္ဓဘာသာကျွန်တော်တို့ဂျပန်လူမျိုးတွေကလည်းဗုဒ္ဓဘာသာပါပဲဒီတော့နောက်နောက်ခင်ဗျားတို့ဘာသာလျောက်ကုသိုလ်ကောင်းမှုပြုတဲ့အခါများမှာတော့ကျွန်တော်တို့သတိရပြီးတော့ဆူတောင်းအမျှဝေပေးကြပါနော်ကဲကဲဒါပါပဲသွားနိုင်ကြပါပြီစာရုနာလာသို့တော့မြည်သူများရုတ်တရက်မသွားနိုင်ရပဲသူ့ကိုငေးမောတွေ့ဝေကြည်နေမိကြသည်ရာမာမိုတိုမြည်သောစစ်ဘိုလ်လေးသည်သူ၏ပထမဦးဆုံးမိတ်ဆွေလေးဖြစ်သောသားငယ်အားလက်ရက်ခေါ်လိုက်သည်သားငယ်သည်သူ့စီတို့ပြေးသွားကသူ့ကိုယ်ကိုဖက်၍မျက်နာအပ်လိုက်သည်သူကသားငယ်ဤခေါင်းကိုပုတ်တတ်၍လူလေးကဘာလို့ငိုနေတာလဲကျွန်တော်မာစတာတို့အတွက်စိတ်မကောင်းနောက်ပြီးတော့ကျွန်တော်သိချင်တာတစ်ခုကခါတိုင်းကျွန်တော်တို့လာနေကြလမ်းကနေစီးကျိုးနေကြတဲ့ဒံယာရဒုက္ခိတရဲ့ဘော်တွေကဘယ်ရောက်ကုန်ကြပြီလဲထို့အခါဂျပန်စစ်ဘိုလ်လေးသည်သူ၏လက်ကိုလေးလံစွာမြောက်ရင်းပေါက်ကွဲသံနေတဒုံဒုံတိုင်းတိုင်းနဲ့မီးလောင်နေသောတိုက်ကြီးကိုလက်ညှိုးထိုးပြလိုက်ပါသည်တော်ရာဆွေသွေးသောမဂ္ဂဇင်ဗီဒီယိုလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့အတွက်မိတ်ဆွေများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ